အရှိန်နဲ့အဲ့ဒီအရှိန်ကဘသူ့ကိုတဲသွားတာတော့ဘော်ဒီကြီးလည်းတဲသွားတယ်စက်ကြီးကိုလည်းတဲသွားတယ်စီးလာတဲ့လူတွေအားလုံးကိုလည်းတဲသွားတယ်အဲ့ဒါဘာရဲ့စွမ်းအားတော့အရှိန်ရဲ့စွမ်းအားနားလည်ပြီအေးအဲ့လိုပဲလောဘစိတ်တွေဒေါသစိတ်တွေနဲ့အရှိန်ကြီးနဲ့ဘာလုပ်နေတာတော့အလုတ်တွေလုံနေတာအဲ့ဒီလုံနေတဲ့အရှိန်ကြီးကဘာဖြစ်တော့လုတ်တိုင်းလုတ်တိုင်းအချိန်တွေထွက်နေတော့အဲ့ဒီအချိန်တွေကဘာဖြစ်နေတည်နေတာလဲကာမတတ္တိခေါ်တဲ့ကံစွမ်းအားတွေဘယ်မှာနေတာတော့ပြောတဲ့ခန္ဓာမှာအလုတ်လုတ်တဲ့ခန္ဓာမှာစိတ်ဆိုးနေတဲ့ခန္ဓာမှာသူကအဲ့ဒီအချိန်တွေကဘာဖြစ်တော့ဂိမ်းအောင်တည်နေတဲ့ဟုတ်ကလားအဲ့ဒါဟာတဘာဝတရားအဲ့တော့စိတ်ကအလုတ်လုတ်ရင်ဘာတွေထွက်တော့ကံစွမ်းအားတွေထွက်တယ်။ဘာနဲ့ထွက်နေတာတော့ငါအစွဲနဲ့ဒေါသတွေနဲ့လှုပ်လောဘတွေနဲ့လှုပ်လှုပ်တိုင်းအရှိန်တွေနဲ့အဲ့ဒီအရှိန်တွေကပျောက်မသွားသူတို့ဘိုင်းမှနေတာတော့အလုံးလှုပ်တဲ့ခန္ဓာမှာဒီမောရကကြီးပြေးတော့မောရကကြီးရဲ့အရှိန်ကဘယ်မှနေတာ။ဘော်ဒီကြီးမှာပဲနေသလိုဒီအလုံးလှုပ်တဲ့အရှိန်ကြီးကဘယ်မှနေတာတော့ဒီယူဘက်ခန္ဓာနဲ့နာမက်ခန္ဓာခေါ်တဲ့ခန္ဓာ၅ပါးမှာပဲဒီကံအရှိန်တွေကဘာဖြစ်တော့ကျွေးနေတာဟုတ်ကဲ့လားအေးအဲ့ဒီတော့တဲ့အဲ့ဒီမှာတဲ့အတိတ်ပဲပေါက်အောင်စဉ်းစားနိုင်ဖို့သင်ပေးတဲ့အကြောင်းအရာကစိတ်သည်တဲ့မလုပ်တာတော့အရှိန်တွေထွက်အောင်လုပ်ပေးနေတာဟုတ်ကဲ့လားစိတ်ကဥဆောင်လို့ပါဇက်ကစကားတွေပြောတာဉာဏ်နေတွေ့တာဟုတ်ကဲ့လားစိတ်ကဥဆောင်လို့လက်ကအလုတ်လုတ်တာရိုက်တာနဲ့တာတဏှတ်တွေနဲ့ပြစ်တာဟုတ်ကဲ့လားအေးအဲ့ဒီသဘာဝတရားတွေတကယ်အလုတ်လုတ်နေတဲ့အချိန်မှာတကယ်စိတ်စောတိုက်တွန်းနေတဲ့စိတ်ဟုတ်ကဲ့လားစိတ်စောတိုက်တွန်းနေတဲ့စိတ်ကဘယ်မှာအလုတ်လုတ်နေတာတော့ကာမဝုတ်ခေါ်တဲ့အလုတ်လုတ်တဲ့စက်မှာစိတ်ကဘာလုပ်တော့အလုတ်လုတ်နေတာအလုတ်လုတ်နေတဲ့စက်ကိုဘာစက်ခေါ်တော့ကမ္မဝုတ်ဟုတ်ကဲ့လားကမ္မဝုတ်မှာဘာလို့လှုပ်လှုပ်နေတော့စိတ်ကအလုံးလုံးနေတဲ့အဲ့ဒီအလုံးလုံးနေတဲ့စိတ်ကိုဘာခေါ်တော့မနောဝိညာဏဓာတုမနောဝိညာဉ်အတွင်စိတ်အဲ့ဒီမနောဝိညာဉ်ကအလုံးလုံးတော့အဲ့ဒီအလုံးထဲကဘာတွေထွက်တော့အသွမ်းအားတွေထွက်တယ်အဲ့ဒီမှာထပ်ပြီးတော့ရှင်းပြသေးတယ်အဲ့ဒီမနောဝိညာဉ်ကြီးကအလုံးလုံးတော့တဲ့အဲ့ဒီအရှိန်တွေထွက်လာအောင်လှုပ်ပေးတဲ့တဘာဝဓာတ်ကိုစေရနာတဲ့အရှိန်တွေထွက်လာအောင်အလုံးလုံးပေးတဲ့ဟာကိုဘာခေါ်လို့စေရနာတဲ့ဟုတ်ကလားစေရနာကလှုပ်တဲ့အလုံးကိုဘာခေါ်လို့သင်္ခါရစေရနာကတိုက်တွန်းလိုက်တိုင်းလှုပ်တဲ့အလုံးကိုဘာခေါ်လို့သင်္ခါရစေရနာသင်္ခါရနဲ့ဘာလှုပ်တာတော့အလုတ်လေလှုပ်တာစိတ်ကလှုပ်တော့ဘာခေါ်တော့မနောကမ္မနှုတ်ကအလုတ်လှုပ်တော့ဘာခေါ်တော့ဝစီကမ္မကိုယ်ကအလုတ်လှုပ်တော့ကာယကမ္မအဲ့ဒီ၃ပါးစလုံးကဘာတွေထုတ်နေတာတော့အရှိန်တွေထုတ်အဲ့ဒီအရှိန်တွေကဆက်၍ဆက်၍ပွားနေတာအဲ့တော့ဒီအလုတ်တွေကရက်တယ်လို့ရှိလားအမြဲတမ်းအလုတ်တွေကလုံနေတာလုံနေတော့ဘာတွေကလဲထွက်နေတာတော့ကာမတတ္တိတွေကလဲထွက်နေတာထွက်နေတော့ဘယ်မှာသူကသွားနေတာတော့အလုံးလုံးတဲ့ခန္ဓာ၅ပါးမှာပဲဒီစေရဏသင်္ခါရရဲ့အရှိန်တွေကာမတတ္တိတွေဂိမ်းဝတ်တည်နေတယ်ဟုတ်ကဲ့လားစူဝေးနေတယ်နော်အဲ့ဒီသဘာဝကိုတော့တဲ့ဒီဒေသနာကမှသဘောပေါက်အောင်နဲ့ပြောမှာတဲ့တစ်ပြင်ပညာရက်ကဒီအကြောင်းအရာတွေသိကိုမသိနိုင်ဘူးဟုတ်ကဲ့လားကံဤစွမ်းအားအကြောင်းကိုသိဖို့ဆိုတာဘယ်သူမှပြောနိုင်တာလဲအဲသမ္မာသမ္ဗုဒ္ဓကမှပြောနိုင်တာဟုတ်ကဲ့လားသမ္မာသမ္ဗုဒ္ဓပြောပြလို့ဒီစွမ်းအားအကြောင်းကိုသိရတဲ့အဲ့တော့မိမိမှာဘာရှိရုံယုတ်ခန္ဓာရရှိတာအမှန်ပဲပြီးတော့ဗာလုတာတော့တွေးနေကြံနေတဲ့စိတ်တွေရှိနေတဲ့နံခန္ဓာရရှိတာအမှန်ပဲအဲ့ဒီယုတ်ခန္ဓာနဲ့နံခန္ဓာဟာသိဖို့လွယ်တယ်အခုပြောတဲ့ဗာတယ်တော့ကံစွမ်းအားခန္ဓာအဖွဲ့ကြီးဟုတ်ကဲ့လား
Eri tatalele luglu, tatalele trebo nere, kanswan a apwe jiu. Na nekhanika kama tati apwe ji. How gala? Tugu belu koe. Na nekhanika kama tati apwe ji. Tua amyeran topo nera. Era tu bema nera rung. Tikhana ngawa mawe. Suwe nere, tisi nere. How gala? Eri dore, eri a day wego, the bop out on, since I am a chair. Nan sure, say ha, two alone, two kesa, loda. I would three kesa go loaded, the taka divine. Mate kesa go loaded taka, divine. Kanzamu go loaded divine. Sis or tight domu go loaded divine. How gala? Sis or tight domu go low like daddy, batuela. Kanswan Ari Tweta, Siso Taito Musu, Siren Naga, Lupi Laitu, Bari Tweta, Kanswan Ateta, Dajamuru Piachinga, Siren Naham, Bakewe, Kamanwara, Mi, Siren Nadivin Lien, Kame, Hagara, Eri the Bawago, Tibi, Erabaswan Aru, Nanswan Arega, Tamu Pito, Siren Nah, Iswan Adi, Papsin and Niraru. Kamatati Epsine, Nira, Ero Mimi Ma Yuk Kanda Nankanda Apien Baji Vasinaro, Kanswan Apo Yule, Sinira, Eri Poi Sinirao, Tiame, Eri Poi Yale, Amira Balunaro, Tonira, Padang Tonira, Nane, a lote, lotomia, T. Asoe, the Kandajia Balunaro, Tonira. Di sirina sirina kanson apo ya eri ha che ha a ye a ji dong a che era go na le ao pyo ra eri ro de akhu eri sirina swan a ji ya kanson a su ra a hout de ge shi de shi yong ne ma ka tu a ni pi ro chou kai tha ra tu a ba lut tha ra chou kai tha ra ba go chou kai tha ra dong Tattawa to Uzi to Uzi e Bawago. Tattawa to Uzi e Bawago. But what joke I tell her? Kanson a joke I tell her. Eri the Bogo. Nale au. Sinzata. Mimi ma bava sinarum. Kanson a poegia. Sinira. Hakara. Eri rore, eri a young a yago, tidi chaja, nale, aune, upa, nice in jet. Eri say him, I see need it. Sis or tight donne swan aga ba poi pillar. Kamata di poi pillar. Hokala. Di say him away. Man need it, thin yari misibula. Thin yari alumalahula. Loaded, thin yari a bari of mataru. Me and the mia matar. Chiadamiari matare, a duiri mate, a nanny mate, yadari mate, Kanzar hadamia harigu, mate, kang kanzara le matare, makang kanzara le mate, piora le mate, senior le mat, a colundu balutara, matara, eri poa yu bakorum, si renas, si omelet, du, tinya, tinya bakorum, tinya kanda, a sway a poa ji, du bakorum. Tinya Ubadane Kanda. Eh, Era Yiha Mimi Ma Tege, she need a low let to low need a. She man let three, a low low man let three. Era Bagu Piora Rome. Nanda Tega, the Mudi do the Bawa. Man nine do swan ah. Tinya swan ah di. A poe gene. Light ba yue. Kisa awawago, sang yuan nere, e eri nakuma, agu bane bane nain sin yinarung. Sirena I kamatati swan aha lebe, di tinya I swan a lolok de lobe, tu a balodarung, tu we be raw, tu a loko, tu like ba sang yuan nere. How gala? Eri da bogu miyama, parerung. Nandati ma shido swan ariha tu amyune tu aloko tu lo nira. Hagala
အဲ့တော့စေရနာဆိုသောစွမ်းအားသည်စေဆောခြင်းတိုက်တွန်းခြင်းအလုပ်တွေအလုပ်ဖြစ်အောင်သူသာလုပ်တာဟုတ်ကဲ့လားအေးအဲ့ဒီတဘာဝတရားကိုတဲ့သေးသေးချာချာနားလည်ပြီဆိုတော့တဲ့အဲ့ဒီကမ္မတတ္တိဆိုတဲ့ကံစွမ်းအားဟာအလွန်ကြီးကျယ်တယ်အလွန်စွမ်းအားထက်တယ်တဲ့နော်အဲ့ဒီကြီးကျယ်ပုံစွမ်းအားထွက်ပုံကိုထက်ထက်မြက်ပုံကိုကံဤတတ္တိစွမ်းအားထက်မြက်ပုံကြီးကျယ်ပုံထူးပုံကိုသိအောင်နဲ့ဉာဏ်နဲ့ရှင်ပြီးစဉ်းစားဖို့ဘုရားရှင်ကပညာသင်ပေးနေတာမိမိမှာပါရှိတော့ကံစွမ်းအားအဖွဲ့ကြီးရှိတယ်ဟုတ်ကဲ့လားဟောဒီကံစွမ်းအားအဖွဲ့ကြီးဟာအခုမှပေါ်လာတာမဟုတ်ဘူးပါတယ်တို့အတိတ်ကနေခဲ့သောဘဝအဆက်ဆက်ကလည်းဘာတွေထုတ်ခဲ့တာတို့ကံစွမ်းအားတွေထုတ်ခဲ့တယ်အဲ့ဒီထုတ်ခဲ့တဲ့ကံစွမ်းအားတွေကအဖွဲ့လိုက်ကြီးပါဖြစ်တို့သုံးမကုံသေးတာဟုတ်သမျှဘာလုပ်တာတို့လိုက်လာတယ်ဟုတ်ကဲ့လားသုံးကုံနာတွေကလည်းသုံးပြစ်ခဲ့ပြီသုံးမကုံနာတွေအားလုံးဘာလုပ်လာအေးအဲ့ဒီလိုက်လာတယ်ဆိုတဲ့သဘောကိုသိရမယ်ဘဝဆက်ဆက်ကကျန်းနေတဲ့ဘာတွေလဲ။ကံစွမ်းအားတွေကလည်းလိုက်လာရဲ့။အဲ့ဒီမှာတိဖို့အချက်ကလေးကိုစဉ်းစား။ဟောဒီဘဝကိုတည်တယ်ဆိုတဲ့ပဋိသေဓတည်တဲ့အချိန်ကလေးစီကံစွမ်းအားအသိမရှိဘူး။အတိတ်ကလုတ်ခဲ့တဲ့ဘာတွေလဲ။ကံစွမ်းအားတွေပဋိသေဓတည်တဲ့အချိန်မှာဘဝအတိတ်တည်တယ်ဆိုတဲ့အချိန်လေးအတွင်းမှာဘယ်ကံအားတွေသာရှိတာလဲအတိတ်ကပြုခဲ့သောကံစွမ်းအားအဖွဲ့ကြီးသာရှိတာအေးအဲ့ဒီအဖွဲ့ကြီးကဘာလုပ်ပေးလိုက်တာလဲဘဝအတိတ်ကိုတည်ပေးတာဇာတိဆိုတာကိုတည်ပေးတာပဋိတန်တိကိစ္စကိုဆောင်ရွက်ပေးတာဟုတ်ကဲ့လားအဲအဲ့ဒီလိုဆောင်ရွက်ပေးတာဘာဆောင်ရွက်ပေးတာတော့အဲ့ဒီကံစွမ်းအားကတဲ့ရုပ်ဤမျိုးစေ့ကိုလည်းတည်ပေးတယ်နာမျိုးစေ့ကိုလည်းတည်ပေးတယ်ရုပ်မျိုးစေ့နာမျိုးစေ့နှစ်ခုပေါင်း၍တည်ပေးတာကိုဘာခေါ်တော့ဇာတိဇာတိဆိုတာဘာခေါ်တော့ဘဝအတိတ်ဟုတ်ကဲ့လားအဲ့ဒီဘဝအတိတ်ကိုတည်တဲ့အချိန်လေးကိုဘာခေါ်တော့ပဋိတန်တိအချိန်ပဋိတန်တိခဏဟုတ်ကဲ့လားအေးအဲ့ဒီလိုဒီမျိုးစေ့အတိတ်ကိုတည်လိုက်တဲ့အခါတုန်းကကံစွမ်းအားကြီးကသူ့ထဲမှာကမ္မတတ္တိမျိုးစုံပါတယ်ကံစွမ်းအားကြီးထဲမှာဘာပါလဲကမ္မတတ္တိမျိုးစုံပါတယ်အဲ့ဒီအမျိုးစုံတွေကစွမ်းအားကြည့်တဲ့ကံစွမ်းအားတွေကဟောဒီတည်တဲ့ဘဝအတိတ်ထဲမှာသူတို့ကဥဆောင်ပြီးတော့ဆောင်ရွက်ပြီးတော့ဟုတ်ကဲ့လားဘဝအတိတ်တည်တဲ့အချိန်ကိုပဲအချိန်ခေါ်တော့ပဋိသန္ဓိခဏအဲ့ဒီအချိန်မှာဘယ်သူတွေကဆောင်ရွက်နေတာတုန်းအာကောင်းတဲ့ကမ္မတတ္တိတွေကဆောင်ရွက်ပြီးနေတာအဲ့ဒီအာကောင်းတဲ့ဟာတွေကဆောင်ရွက်တော့တဲ့အာကောင်းနေတာကပြောတာဘဝအတိတ်တည်ပေးလို့သို့တော့အဲ့ဒီအကြီးအသွေးတွေကရှိသေးတယ်အာကောင်းတဲ့ကမ္မရဲ့ဗါတယ်လို့အကြီးအသွေးတွေကကောင်းတဲ့အကြီးအသွေးတွေကဥဆောင်ရင်ဘာဖြစ်တော့ဘဝရဲ့မျိုးစီကိုကောင်းတာကိုချပေးတာဘဝမျိုးစည်းရပါဖြစ်တော့ကောင်းတာကိုချပေးတာကောင်းတဲ့စွမ်းအားတွေကရှေ့ဆောင်လို့အဲ့ဒီအချက်ကိုသေးသေးချာချာသိအောင်လို့เนาะအဲ့တော့အဲ့ဒီမှာအခုမိမိလူဘဝကိုရရဲဆိုတာဘယ်အချိန်ကစတာတုန်းပဋိသန္ဓိခဏပဋိသန္ဓိတည်တဲ့အချိန်ကလေးကဒီဘဝကိုစခဲ့တာစတဲ့အချိန်ကလေးမှာတကယ်တည်ပေးတာဘယ်သူကတည်ပေးတာလဲကမ္မတတ္တိကမ္မတတ္တိကဘာကိုတည်ပေးတာတော့ရုပ်မျိုးစေ့နဲ့နာမ်မျိုးစေ့ကိုတည်ပေးတာအ
ဲ့ဒီယုံမျိုးစေ့နဲ့နာမျိုးစေ့တည်တဲ့အချိန်ကလေးမှာဟောဒီအစွမ်းထက်တဲ့ကံနေကောင်းတဲ့ကံနေကအစွမ်းထက်ရင်ကောင်းတဲ့မျိုးစေ့တွေကိုထည့်ပေးလိုက်တာကောင်းတဲ့မျိုးစေ့တွေထည့်ပေးလိုက်တော့ကောင်းတဲ့အကျိုးတရားတွေဆက်လက်ပြီးတော့တိုးပွားလာတယ်ဝိပါကတွေဆက်လက်ပြီးတော့တိုးပွားလာတယ်ဟုတ်ကဲ့အဲဒီမှာသေးသေးချာချာစီစစ်ကြီးတဲ့လူတွေမြောက်များစွာကိုအမေအဖေကမွေးလိုက်တဲ့ညီကိုမောင်နှမတွေတူတာရှိတယ်လို့မတူတာတွေလည်းရှိတယ်အဲဒီမှာဘာတွေပါလာရုပ်အစင်းအင်္ဂါချောမောလှပတဲ့သဘောလည်းပါတယ်အယုတ်အသင့်အတင့်လည်းပါတယ်အယုတ်ဆိုးတာလည်းပါတယ်အဲ့ဓာရေဟာဘယ်အချိန်နှုန်းကလှုပ်လောက်တော့ပဋိတ္တရေတည်တဲ့တီးနေတဲ့အချိန်ကလေးတွေကရုပ်ဘီဇနံဘီဇတွေမှကောင်းသောကံစွမ်းအားကထည့်ပေးလိုက်တော့ဘာဖြစ်တော့အစင်းယူပါယုံကတင့်နေတယ်ဟုတ်ကဲ့လားအကုသလကမ္မဆိုတဲ့အယုတ်ဆိုးတဲ့ဟာတွေပါလာရင်ဘာဖြစ်တော့အယုတ်ကဆိုးလာတယ်သဘောပေါက်ကြလားအဲ့ဒါဟာဘုသူရဲ့စွမ်းအားပြောတာတော့ကုတလကမ္မဤစွမ်းအားနှင့်အကုတလကမ္မဤစွမ်းအားတို့တစ်မျိုးနဲ့တစ်မျိုးမတူ၍တီထောင်လိုက်တော့ရုပ်အစင်းချင်းမတူဘူးဟုတ်ကဲ့လားအဲရုပ်အစင်းချင်းမတူသလိုပဲနံခန္ဓာမှာလည်းပဲနန္ဒမျိုးစည်းကိုတည်လိုက်တော့ဉာဏ်ကြီးထက်တဲ့လူရှိတယ်ဉာဏ်ထိုင်တဲ့လူရှိတယ်အမတ်တင်ညာကောင်းတဲ့လူရှိတယ်အမတ်တင်ညာနဲတဲ့လူရှိတယ်တူနဲ့တူဘာဖြစ်တော့မတူပါအဲ့ဒါမတူတာဘာအကြောင်းနေပါတော့မိမိတို့ပြုခဲ့သောအတိတ်ဘဝကကုသိုလ်တွေတဲ့မှာနော်ကောင်းသောကုသိုလ်ကံတွေကရှေ့ဆောင်ရင်ကောင်းသောဘဝကိုရတယ်မကောင်းတဲ့ကံနေရများနေရင်မကောင်းတဲ့ဘဝကိုရတယ်သို့တော့လူရဲ့လို့ဖြစ်လာရင်ဘာဖြစ်တုံးလူဤအဆင့်မိသည့်တိုင်အောင်တီထောင်ပေးတဲ့ကံမျိုးတော့ဘာခေါ်တုံးကောင်းသောကံစွမ်းအားကုသလကမ္မစွမ်းအားအဲဒီတဘာဝကိုသေချာစဉ်းစားကုသလကမ္မက